ြည့်ပြည့်စုံတဲ့တနင်းလာမနဲ့ခင်းမြတ်တွေ့တနင်းသာရီအပတ်စဉ်ဒေသရဲ့လိုအပ်ချက်များနဲ့ပတ်သက်ပြီးဒွေမြို့အခြေဆိုင်ရပ်ဘက်ဖွဲ့စည်းများနဲ့တင်းတန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးခင်မောင်အင်တို့ဧပြီလ24ရက်နေ့ကတွေ့ဆုံခဲ့ကြပါတယ်။တိုင်းဒေသကြီးလွှတ်တော်အစည်းအဝေးခန်းမမှာကျင်းပတဲ့အဲ့ဒီတွေ့ဆုံပွဲမှာတရားဥပဒေစိုးမိုးရေးစီပင်သားရရေးမြေယာပြဿနာစတဲ့ဒေသတွင်းဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုတရောက်လာတဲ့ရပ်ဘက်ဖွဲ့စည်းများကဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးပွဲမှာရလာတဲ့အကြံပြုချက်တွေပြည်သူ့တန်တွေကိုမှတ်သားထားပြီးတိုင်းစိုးရောင်းဖွင့်တဲ့ပူပေါင်းလှုပ်ဆောင်သွားမယ်လို့လွှတ်တော်ဥက္ကဋ္ဌကပြောပါတယ်။လွှတ်တော်ပိုင်ကတော့ခုနအမြင့်ဖြစ်ရတဲ့ KC ဥပဒေအနှက်ချေဖြစ်မယ်ဆိုတော့ဥပဒေယူရေးကော်မတီကဥပဒေတော်တာရေးကော်မရှင်ပို့ပြီးရစဉ်းစားဆက်ခံမှာ။နမူနဲ့ဥပဒေတော်ရှိရှိပဲအစိုးရအစိုးရချက်ချင်းဖြည့်ရဆိုတော့လည်းပဲအစိုးရကိုပြောပြမှာပေါ့။ Gender balance ဘောရညီနေရမယ်ဖိုင်တယ်ရှိရယ်။ဥပဒေပိုင်လိုအခြေအရာဖြည့်နေစရာလို့ရှိရယ်။အဲ့ဒီဆွေးနွေးပွဲကိုလူထုအလင်းရောင်ကွန်ရက်အဖွဲ့ကကမကထပြုလုပ်ခဲ့တာဖြစ်ပြီးဒွေမြို့အခြေဆိုင်ရပ်ဖက်အဖွဲ့စည်းဆက်ဖွဲ့ခန့်တက်ရောက်ခဲ့ကြပါတယ်။ဟောတော်အနေနဲ့ပြည်သူအသံပုံမကြနိုင်ဖို့ဒီလိုဆွေးနွေးပွဲတွေကို၃လတကြိမ်ပြုလုပ်ဖို့ကိုလည်းဆုံးဖြတ်ခဲ့တယ်လို့လွှတ်တော်ဥက္ကဋ္ဌကဆိုပါတယ်။